အားလုံးမင်္ဂလာပါ Sean Fragrance Sign ပြောပြန်ဆိုပါကျွန်တော်ခုရောက်ရှိနေရတော့ပကံဖြစ်ပါတယ်ဆိုတော့အကောင်းဆုံးနေရာမှာအကောင်းဆုံးရေမွေးအကြောင်းကိုပြောပြသွားမှာဖြစ်ပါတယ်ကျွန်တော်2021 2022တော့ကျွန်တော်ဒီကောင်ကို review ပေးခဲ့ရရှိတယ်ဒီကောင်ရဲ့အဖုံးကတော်တော်လေးကိုစုတ်တယ်ဗောလေအဲ့ဒါကိုတို့2023မှာပြန်ပြီးတော့ပြောင်းလဲပေးထားရပါတော့ metallic ဖြစ် metallic ပုံစံဖြစ်သွားတာဗောဆိုတော့ဒါပေမဲ့2023မှာဒီကောင်ကဒီ body quality ကပို့ပြီးတော့ကောင်းပေမဲ့cup quality ပို့ပြီးတော့ကောင်းပေမဲ့ဗောနော်ဒီကောင်ရဲ့အနံ့အကြတော့တော့ကျွန်တော်အရင်တော့ထွက်တဲ့ advantage နဲ့ဘာကွာလဲဆိုတော့သူ့ရဲ့ fruity နဲ့နည်းနည်းလေးပျောက်ထွက်သွားတာဗောနော်သူ့မှာပါတဲ့ pineapple နဲ့ကျွန်တော်အရင်တော့ပြောခဲ့တယ်ဗောနော်ဆိုတော့ဒီ pineapple ရေမွေးတွေမှာ creative advantage quality ကကောင်းဆုံးပဲသို့တော့ဒီနှစ်မှာထွက်တဲ့ pineapple ကြောင့်နည်းနည်းလေးပျောက်သွားတယ်ဗောနော်သူအဓိကကသူ့ advantage မှာပါတဲ့ fruity နဲ့ဗောနော်ဆိုတော့တင့်တဲ့နည်းနည်းလေးပို့ပြီးတော့ပါလာခံစားရတယ်ပြီးရင်နည်းနည်းလေး smoky ပို့ပြီးတော့ဖြစ်တယ်ပြီးလို့ရှိရင် masky ဖြစ်တဲ့အနံ့ပုံစံမျိုးပေါ့နော်ပြီးလို့ရှိရင်သူ့ရဲ့ projection longevity ကလုံးဝ zero performance ပဲဒီကောင်ကအဲ့တော့ကျွန်တော်တို့ဒီကောင်က budget ကတော့တော်တော်လေးများတယ်အဲကဲ၍ quality အနေနဲ့ဆိုလို့ရှိရင်ဒီကောင်ကိုနည်းနည်းလေးပို့ပြီးတော့တက်နိုင်တဲ့သူတွေလောက်ပဲဝယ်ကြတော့မယ်ပေါ့နော်ဒီကောင်ရဲ့နေရာအစားတခြားဟိုရွေးချယ်စရာအများကြီးရှိတယ်ပေါ့လေဒီကောင်ရဲ့ clone တို့ dupe တို့အာမဖီကျွန်တော်တို့ club the new edo lipa fade တို့ပြီးလို့ရှိရင်ကျွန်တော်တို့ဟိုတခြားတွေမှာလည်းအများကြီးရှိတယ်ပေါ့နော်ဟိုပြီးရင် mont blanc ရဲ့ explorer တို့ဘာလို့ဆိုလဲရွေးချယ်လို့ရတယ်ဒီကောင်နေရာအစားပေါ့ဆိုတော့ဒီကောင်ကဆွတ်ထားလို့ရှိရင်လူတယောက်ကကိုယ်လာပြီးနန်းမှာဒါမှမဟုတ်ကိုယ့်ရဲ့အနားမှာအရင်နီးတော့မှပဲရတဲ့အနံ့ပုံစံမျိုးဒါမှမဟုတ်ဒီကောင်အနံ့ရစေခြင်းဒီကောင်ကိုအများကြီးဆွတ်ရတယ်ပေါ့နိဆိုတော့အခုကတော့မိုးရတယ်မှာရိုက်နေတာဖြစ်ပါတယ်ကျွန်တော်ဒီကောင်ကိုကလုံးထားတာဒါမှမဟုတ်ဒူးလုတ်ထားရတာဆိုကျွန်တော်ဆော့ဆော့ပြောတယ် club new way လို့ရတယ်ပြီးလို့ရှင် liber fair ကြာတော့ね green irish tree touch လေးနည်းလေးပါတယ်အဲ့ဒါမှာ fantastic fruity နဲ့ပေါင်းတာပါလေပြီးလို့ရှင် mount blanc ရဲ့ explorer ပေါ့ဒါမှမဟုတ်ကျွန်တော်တို့ premium နဲ့ advantage vibe ကိုလိုချင်တယ်ပို့ပြီးတော့ luxury ဖြစ်ချင်တယ်ပို့ပြီးတော့ mild တဲ့ရင်မွေးလိုချင်တော့ fashion perfume တွေလည်းကျွန်တော် morning chest လည်းသုံးလို့ရပါဘူးနည်းလေး booty ပို့ပြီးတော့ဖြစ်သွားတယ်ဒီကောင်က smoky ဖြစ်တယ်ဆိုတော့အချင်းချင်းအဖြစ်ပြောလို့ရှင်ဒီကောင်ကအဓိကသူရဲ့ fruity နေရာမှာသူကနည်းနည်းလေးတစ်သားနဲ့နည်းနည်းလေးပိုပါလာတယ် smoky ပိုပြီးတော့ဖြစ်တယ်ပြီးရင် leathery နည်းနည်းလေးအနံ့ဖြစ်တယ်ဗောလေပြီးရင် musky ဖြစ်တယ်အဓိကတော့အဲ့လိုမျိုးအနံ့နေနဲ့ပိုပြီးတော့ပါလာတဲ့ခံစားရတယ်ပြီးရင် performance ကတော့ကျွန်တော်တို့အရင်တော့အတိုင်းပဲဆိုအရင်တော့နှစ်တွေထွက်ထားတဲ့အတိုင်းပဲ performance က weak တော်တော်လေးဖြစ်လွန်တယ်ဒီကောင်ဆိုလို့ရှိရင်အများကြီးဆိုရပြကျွန်တော်တို့ဆိုဒီကောင်ကိုဝယ်မယ်လို့စဉ်းစားထားတဲ့လူတွေဆိုလို့ရှိရင်ကျွန်တော်ပြောတာတွေကိုဟိုreference လောက်ပေါ့နော် reference လောက်ပြီးတော့မှစဉ်းစားပြီးတော့မှဝယ်ကြပါဘာလို့ဆိုတော့ဒီကောင်လုံး retail ဆိုလို့ရှိရင်လည်းအရန်ဈေးတော်ကြီးရယ်ပြီးရင်လို့ရှိရင်ဒီကောင်အကယ်၍ဒီကောင်ဝယ်မယ်စဉ်းစားထားတဲ့လူတွေဆိုလို့ရှိရင်ဆိုတော့ retail နဲ့ tester ဆိုလို့ရှိရင်ကျွန်တော်ဒီအဖုံးပါတာပဲဝယ်စီခြင်းနဲ့ပေါ့လေဈေးကြီးရတဲ့အတူတူဘာလို့ဆိုတော့ဒီကောင်ကကြတော့အဖုံးပါမှဒီကောင်ကကြည့်လို့ကောင်မှာအဖုံးပါလို့ရှိရင်ဒီလိုဖြစ်နေပေါ့နော်ကျွန်တော်ဟို quality ဆိုလို့ရှိရင်စင်မော်တွေတင်ထားလေးရှိရယ်စင်မော်တင်ထားလို့ရှိရင်ဒီကောင်ခေါင်းပြုတ်နေတော်တော်လေးကြီးရဆိုးတဲ့ရေမွေးတစ်ခုလို့ပြောလို့ရတယ်တော့ဒီကောင်နဲ့ကိုလည်းဟို budget လည်းတိတ်ပြီးတော့မရှိဘူးဒီကောင်နဲ့ကိုလည်းဆန်းကျင်ဒီကောင်ကိုခွဲပြီးတော့ပဲဆန်းတဲ့ရေမွေးတွေမှာပါတယ်ပေါ့လေဒီကောင်ကဟိုပလင်းကြီးတော့အရင်ဝယ်ဖို့အားမပေးဘူးဒီကောင်ကိုရွေးချယ်မယ်အစားတခြားဟာတွေအများကြီးရွေးချယ်လို့ရသေးတယ်ပေါ့နော်ဒါပေမဲ့ကျွန်တော်အကြိုက်ဆုံးရေမွေးတွေမှာဒီကောင်ပါနေတော့မှာပဲဆိုတော့ဒီနေ့ review ကတော့ဒီလောက်ပါပဲကြည့်ဥတည်ပါတယ် Create Aventus